မင်္ဂလာပါရှင် RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျမကဇူလိုင်မျိုးပါရှင်။ဒီတစ်ပတ်အတွက်ပထမဆုံးကောက်နှုတ်တင်ပြပေးခြင်းတဲ့စာကတော့စစ်တွေကပေးစာပါ။စစ်တွေမှာယင်းသိရဲတွေကမွတ်စလင်တွေကိုဖမ်းဆီးပြီးတော့ငွေညစ်နေလို့ပါဆိုပြီးတော့ပေးပို့လာတာပါ။ရခိုင်ပြည်နယ်စစ်တွေမျိုးတက်ကဲပြင်းရွာအဝင်တထင်းဂိတ်အပါအဝင်တခြားဂိတ်တွေမှာတာဝန်ကျသူတွေဟာစစ်တွေမျိုးကိုဈေးဝယ်ဈေးရောင်းဖို့စေကူတာဖို့အကြောင်းအမျိုးမျိုးနဲ့သွားနေကြရတဲ့မွတ်စလင်လူမျိုးတွေကိုလိုက်ဖမ်းပြီးတော့တဦးကိုငွေတသိန်းငွေ5000အစရှိသဖြင့်တောင်းပြီးတော့ငွေညစ်နေပါတယ်တဲ့အခုလိုမွတ်စလင်လူမျိုးတွေကိုပဲဖမ်းဆီးငွေတောင်းနေတာမျိုးကလူမျိုးတစ်မျိုးကိုနှိမ်ချဆက်ဆံတယ်လို့ခံစားရပါတယ်တဲ့ဒါကြောင့်ဒီလိုလုပ်ရက်တွေကိုမလုပ်အောင်တားဆီးအရေးယူပေးဖို့သက်ဆိုင်ရာတာဝန်ရှိသူတွေကိုတောင်းဆိုကြပါတယ်ဆိုပြီးတော့ RFA ကိုစာရေးသားပေးပို့လာတာပါရှင်အခုဆက်ပြီးတော့နမ်ဆန်ဒေသခံတဦးရဲ့ပေးစာကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနမ်ဆန်မြို့ပလောင်ကိုပိုင်အုတ်ချုပ်ခွင့်ရဒေသမှာဒေသခံတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ခုကမြို့ရင်းကပလောင်မဟုတ်တဲ့တခြားလူမျိုးကြားတွေကိုပါစစ်ထဲထည့်ဖို့စည်ရင်းနဲ့လာခေါ်နေပါတယ်တဲ့။နမ်ဆန်မြို့ကလူတွေလည်းစစ်ထဲပါမှာစိုးလို့ထွက်ပြေးနေရပါတယ်တဲ့။ကျေးဇူးပြုပြီးတော့ဒီစာပေးဖို့သူရဲ့နာမည်ကိုတော့မဖော်ပြပါနဲ့။ထွက်ပြေးနေရလို့ပါအားကိုပါတဲ့ RFA ဆိုပြီးတော့ပေးပို့ထားတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေ၊အမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့ဆက်နေဖုန်းနံပါတ်2392353428ကိုဆက်သွယ်နိုင်ပါတယ်။အခုတစ်ခါတင်ပြပေးမှာကတော့ကွန်းချံကုန်းဘက်ကပေးပို့လာတဲ့စာပါ။ကွန်းချံကုန်းမြို့ပေါ်မှာ Matchla 20ရက်နေ့ကစပြီးတော့ရက်ကွက်ကျော်သွာလာတာတွေအတွက်ထောက်ခံစာလုတ်ခိုင်းနေပါတယ်တဲ့။ထောက်ခံစာတစ်စောင်ကို900ပေးရသူရှိသလို1000ပေးရသူတွေလည်းရှိပါတယ်တဲ့ရက်ကွက်ပေါ်မူတည်ပြီးတော့ထောက်ခံစာတက်တန်းကောင်းกว่าပါတယ်တချို့ရက်ကွက်ကြတလတစ်ခါထောက်ခံစာအစ်စ်ပြန်လို့ရမယ်လို့ပြောပြီးတော့တချို့ရက်ကွက်တွေမှာတော့15ရက်တစ်ခါအစ်စ်ပြန်လုတ်ခိုင်းပါတယ်ဈေးရောင်းတဲ့လက်လုတ်လက်စားတွေရောဖြတ်သွားဖြတ်လာတွေပါထောက်ခံစာလုတ်ကြရတာပါမလုတ်ရင်အရေးယူဆောင်ရွက်မယ်လို့ကြေညာထားပြီးတော့ပြစ်ဒဏ်တွေကိုတော့တိချာသတ်မှတ်ထားတာမျိုးမရှိပါဘူးတဲ့ထောက်ခံစာတစ်စောင်ကတယောက်အတွက်ပဲဖြစ်ပြီးတော့အိမ်သား3ယောက်ထွက်မယ်ဆိုရင်ထောက်ခံစာ3စောင်လောက်ရမှာဖြစ်ပါတယ်ဆိုပြီးတော့ RFA ရဲ့ Messenger ကနေတဆင့်ပေးပို့ပြောပြလာပါတယ်ရှင် RFA ကိုစာရေးပြီးပေးပို့ခြင်းနဲ့ဆိုရင်တော့ RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာခုတခါတော့ချင်းပြည်နယ်ကယင်ဖွင့်စာတစ်စောင်ကိုတင်ပြပေးပါမယ်။မင်္ဂလာပါ RFA ကျမကချင်းပြည်နယ်ကံပတ်လက်မြို့ပေါ်ကပါ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးကတည်းကနေရောညပါစိတ်မချမ်းသာရပါဘူး။အများရန်စစ်ပြေးရှောင်နေရပါတယ်။ကျမမြန်မာပြည်သူတယောက်ဖြစ်ရတာသိတ်ကိုရှက်မိပါတယ်တဲ့။ဒီကြားထဲမှာကျမကအများရန်နေမကောင်းဖြစ်ပါတယ်။စေယုံစေကန်းလည်းမဖွင့်ဘူး။ကျမအသေးအံဖြစ်လာတော့တိမ်မဲလိုတော့ထင်ခဲ့ပါတယ်။ဒါပေမဲ့အဖေတို့ရွာလေးမှာသူနာပြုတ်ဆီယာမတွေရှိလို့အဲ့ဒီသူနာပြုတ်လေးစီမှာပဲဆေးကူရင်အခုတော့တက်တာလာပါပြီအခုလိုခစ်ပြက်နေတဲ့မြန်မာပြည်ကြီးမှာနေရတာဘယ်နှစ်တည်မဲဆိုတာတော့မသိရတဲ့ဘဝကိုကျမအယံကိုစိတ်နာလာမိပါတယ်တဲ့မြန်မာပြည်သူဖြစ်ရတာဂုံမယူကျင်တော့ပါဘူး RFA ရေဒီစာလေးကို RFA ပေးစာပြန်စာအစီအစဉ်မှာဖတ်ပေးစီခြင်းပါတယ်လုံခြုံရေးအရာပေးပို့တဲ့အကောင့်ကိုတော့လျှို့ဝှက်ပေးပါရှင်ဆိုပြီးတော့ယင်းဖွင့်လာပါတယ်ရှင်ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ။အနေနဲ့ရရက်က RFA ပြည်သက်တွေအနေနဲ့ပြောပြရင်ဖွင့်ခြင်းတဲ့အကြောင်းအရာတွေရှိနေရင်ပေးစာပြန်စာခံတာကိုလိမ့်မှုပြီးတော့ RFA ရဲ့ Facebook Messenger ကပဲဖြစ်ဖြစ် RFA ရဲ့ Viber နဲ့ Signal ဖုန်းနံပါတ် 2392353428 ကိုပဲဖြစ်ဖြစ်အချိန်မရွေးဆက်သွယ်ပေးပို့နိုင်ပါတယ်ရှင်။ RFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှလည်း RFA ပြည်သက်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့ဆောင်မြော်ရှူစားပါအောင်ရှင်